ဒီနေ့တော့တီးတီးလေးနှလုံးလက်ဆောင်ရပါတယ်။တီးတီးကလေရိုးစားဖို့တယ်ဒါမှဒီလိုအလုံးလိုက်ကိုတော့မစားဘူးပေါ့နော်။ तू ကတော်တော်လေးရိုက်ခွဲရပါတယ်။အားနဲ့ရိုက်ခွဲမှာအဲ့ဒါကွဲသွားတာပေါ့နော်။သူ့နှံ့လေးကလေမှုန့်မွေးလေးကွဲသွားပြီဆိုလို့ရှိရင် तू ကအထက်ကအနှစ်တွေကိုထုတ်ပါမယ်။အထက်ကအနှစ်တွေကိုတေချာလေးထုတ်ပြီးပြီဆိုလို့ရှိရင်တော့အမှုမွေးလေးပေါ့နော်သူကလည်းချင်တယ်မွေးတယ်အဲ့တော့ဒီထုတ်ပြီးသွားတဲ့အနှစ်ကလေးတွေကိုထညက်ကလေးနဲ့ပေါက်ပြီးတော့စားမှာပေါ့နော်ထညက်ကိုတော့အခုဆိုရင်3လုံးပေါ့ထညက်3လုံးလောက်ထည့်ပြီးတော့ဒါပြစ်ထားလိုက်တယ်ပေါ့နော်ခဏလောက်တေချာလေးခလောက်ပြီးအဲ့လိုမျိုးဆိုလို့ရှိရင်အရန်ဟိုမှာချင်းချင်းချိုးချင်းမှုန့်မွေးလေးနဲ့အရန်စားလို့ကောင်းတယ်တီးတီးတုပ်လေးရမှာဖြစ်ပါတယ်ရှင်ဒီဘက်မှာတော့တီးတီးပင်တွေလည်းတွေ့တယ်ရန်ကုန်မှာတော့ရှားတယ်ပေါ့နော်